ဒီနေ့ကျွန်မပြောချင်တဲ့အကြောင်းအရာကတော့ဒီမှာရှိတဲ့လူတွေအားလုံးနဲ့သက်ဆိုင်တဲ့အကြောင်းပဲကျွန်မဒီကိုရောက်နေတာအချိန်တစ်ခုလည်းကြာသွားပြီဆိုတော့ဒီရောက်နေတဲ့အချိန်ကာလအတွင်းမှာပြောင်းလဲတဲ့နိုင်လဲပြောင်းလဲဖို့လိုတယ်ပထမဦးဆုံးလိုတာရစိုက်ပျိုးရေးအသုံးပစ္စည်းဆိုင်မှာစိုက်ပျိုးရေးပစ္စည်းရာမရှိတဲ့လောက်ကိုနည်းနေတယ်အဲ့တော့ကျွန်မမနှက်ဖြန်နေစပြီးတော့စုံစုံလင်းလင်းဖြစ်အောင်ရွှေမုံကတာဝန်ယူပေးရမယ်ဟုတ်ကဲ့ပါမမရွှေမုံတေချာစီစဉ်ပြီးတော့တင်ထားလိုက်ပါမယ်မပန်းနဲ့ပစ္စည်းအသစ်တွေတင်တာတော့ဟုတ်ပါပြီဝယ်မဲ့သူမရှိဘယ်လိုလုပ်ဒီစိုက်ပျိုးရေးကိုစနစ်တကျအသုံးပြုဖို့ဆိုရင်ဒီစိုက်ပျိုးရေးသိပညာပေးဟောပြောပွဲတွေလုပ်ပြီးလို့ရှိရင်ရောင်းရတွေကတက်လာမှာပေါ့ရွာသားတွေကိုအသိပညာပေးရမယ်ဆိုရင်တတိမလေးနှုတ်တွေတော့လေအဲ့ဒါတိန်နဲ့တိန်စလိုက်ပြောနေရမှာလားယင်မန်ထရီရဲ့တိန်နဲ့တိန်ပြောစရာမလိုပါဘူးတပတ်တရက်လောက် channel မှာပဲဖြစ်ဖြစ်လူစုဝေးပြီးတော့အသိပေးတဲ့ပွဲလေးပေါ့နော်အသိပညာဟောပြောပွဲလေးလုပ်ပေးလိုက်မယ်ဆိုရင်ပို့ပြီးတော့အဆင်ပြေတာပေါ့အဲ့ဒီဟောပြောပွဲကိုဥညံနဲ့ဒေါ်ကြီးထုံကတာဝန်ယူပေးနော်ဟုတ်ကဲ့တထင်းမလေးကျော်နေပါဝါကြီးကိုကျော်နေတယ်ဟုတ်ကဲ့ပါဝါကြီးကိုဟုတ်ကဲ့ကျမအဓိကအရေးကြီးပြောချင်တာကတော့ဒီဆိုင်ရဲ့ရောင်းအားတက်ဖို့ကအရေးကြီးတယ်အဲ့တော့ marketing ကိုတေချာလေး queue ဆိုင်ပေးရမယ်နော်အဲ့တော့ social platform ဆိုလည်းကြကြပြပြလေးသုံးပေးနော် customer service ကလည်းအရင်အရေးကြီးတယ်အဲ့တော့ကျမအဓိကအရေးကြီးဆုံးပြောချင်တာကဒီဝယ်သူလာတဲ့ခါကြလို့ရှိရင်အပြုံးချွတ်လေးနဲ့ဆက်ဆံပေးဖို့ပဲနော်တစ်ချိန်မှလေအဲ့လိုဆိုဝယ်သူတွေလာတဲ့ခါကျရင်လေကျမတို့ကတစ်ချိန်လုံးပြုံးပေးရမှာပေါ့နော်ဒါပေါ့တစ်ချိန်မှလေကျမတို့ကလေတစ်ချိန်လုံးပြုံးနေပါရိုးတွေရောင်းလာဘယ်လိုလုပ်ရမလဲဒေါ်ကြီးထုံရဲ့တစ်ချိန်လုံးတော့ပြုံးနေကြမလို့ပေါ့ဝယ်သူလာတဲ့ခါကျရင်ပြုံးချွတ်လေးနဲ့ဆက်ဆံပေးရပြီချိန်တိုင်းပြုံးကြမလို့ဦးမေရဲ့လာတဲ့ဝယ်တဲ့သူတွေလာတဲ့ချိန်ကျတော့နည်းနည်းပြုံးကြလိုက်ရငါသိပါလေနေရာတကဝင်းရှင်းပြန်ပြီမသိပါဆိုလို့အဲ့တော့ဒီ marketing လုပ်ဖို့ကအရင်အရေးကြီးရယ်ပေါ့နော်ဆိုတော့ဒါပါပဲဆိုတော့မေးချင်တာလေးရှိလို့ရှင်မေးလို့ရပါတယ်မရှင်းတာတော့မရှိပါရှိပါပြီအဲ့ဒါသွားလို့ရပါတယ်သွားလို့ရပြီတဲ့ကိုငယ်ဖီဖီသွားလို့ရပြီလားသွားမယ်ဖီဖီရဲ့လက်တော့ဟုတ်တယ်မလေးတထိမလေးရလေ marketing ဆိုတာယူပဲပြောနေရအဲ့ဒါဘာလဲဆိုတော့တမီးတို့မှမသိရဘလို့လောက်ပါမှာဟုတ်တယ်အမေလည်းမသိဘူးတော့ဘာလဲအဲ့ဒါဟုတ်နောက်ပြောလေပြောရရှိသေးတယ်social social ဘာဆိုလားsocial ဆိုတာ social platform တွေကိုပြောတာ YouTube TikTok Facebook Instagram အဲ့အကုန်လုံးပါတယ်အဲ့ဒါတွေကိုပြောချင်တာကိုညာစာအုပ်ထဲမှာတထဲမှာဒီနေ့ပြောတဲ့ဟာတွေမှတ်ထားတာလားကိုညာစာအုပ်ထဲမှာဗာမှတ်ထားတာလဲလို့စာအုပ်ထဲမှာဗာမှတ်ထားတာလဲလို့ကျမမင်းနေတယ်လေဟွာကိုဘာလဲတထဲမှာလည်းပြောတဲ့ဟာတွေမှတ်ထားတာလားကျမလည်းသိချင်လို့ဘာလဲလို့96ဘာ96လဲဘာ96လဲကိုညာပြောစမ်းမှာဘာ96လဲ96လို့ဘာ96လဲလို့ဘာလဲလို့အဲ့ဒါပြတ်စမ်းမှာအိတ်ဆောက်ကျမထိတ်ကကိုလေဘာထိတ်ကကိုလဲပြတ်စမ်းမှာအိတ်ဆောက်ကျမပေးစမ်းမှာလောက်ပါနဲ့ဖွင့်လိုက်လက်ပေးစမ်းမှာလက်ပေးစမ်းမှာဘာတွေမှတ်ထားလဲလို့ဟမ်ရှင်းတာဘာတွေလဲဒီဟာတွေကဘာတွေလဲပတ်စံနေလေဘာပတ်စံလဲလို့သူပေးရမှာဘာပေးရမှာလဲလို့ထိုင်ကိုညံရှင်းစကားကိုခုထက်တီတီနဲ့မပြောသေးဘူးလားကိုထမင်းကျွေးတဲ့အလုပ်ကိုစိတ်ဝင်စားမှုမရှိပေါ့ပြက်နဲ့
အဲ့ထောင်ကြောင်သိစေရမယ်ရှင်ဒီလိုပြပြနေနေကျမရှင်ဘယ်လိုလုပ်ပြအကုန်လုံးရမှာလဲကိုမြတ်ရဲ့ဘာလို့ ညံကြောမပြောတော့ဘူးလို့လုပ်တာ ညကောပြရှင်ဒီလိုနဲ့ကျမရှင်ဘယ်လိုအကုန်လုံးရမှာလို့ကိုညဒီစောင်းတဲ့ဘာလဲလို့မင်းနေတယ်ကျမတော့သာသိတယ်နော်ဘာကဆန်လဲလို့ဘာကဆန်ပေးရမှာဘာလဲဘာတော့ ဟိုလေတာမြစ်တာရက်ခံတာပါမေအဖေကိုစွတ်မလုပ်ပါနဲ့တနာပါတယ်အဖေလှုပ်ချင်တာလေးတော့ပေးလုပ်လိုက်ပါမေ နင်တို့ဖေလောက်တာဟုတ်လား ဟုတ်ပါတယ်ပောက်ချင်တယ်ပောက်မှာဗောအမေ ဘာချင်လဲပေါ့ပါတော့လေ အနေရဒီပြတ်ကုန်တော့ အမေ ဘာတော့ အဖေနိုင်လို့ နင်တို့ထွေးငါတော့သာသိတယ်နော်ထိုင်နေစမ်းဟမ်ကိုညတော့သားကျမတော့သာသိတယ်နော် မေအားလုံးအဆင်ပြေအောင်ဒါတခုပြောပြမယ်အမေအဓိကလေဟိုလိုတာဆိုင်လေးရောင်းတက်ဖို့တော့ပဲတထေးမတွေအကုန်ပြောလိုက်တာအမေမပဲနဲ့ပြောလိုက်တယ်အကုန်လုံးတားနားလေးရောက်တယ်အဲ့ဒါအကုန်လုံးအဖေကိုပြန်ရှင်းပြလိုက်မယ်အဲ့ဒါဆိုရပြီလားဟုတ်တယ်ဟုတ်တယ် ညကျော် ရမယ် နင်သေးချာရနော်ပုံဖက်မိ တေးကြ တာ တယ်အဖေကိုတေးချာနားလေးကိုပြောပြလိုက်မယ်လို့ သေးချာရနော် တေးချာကိုဖန် ကိုညရှင်သားကြောင့်ရှင်တတ်တာရမှန်ကျမတော့စိုက်တော့နေတယ် တော်နာဝါမှာပဲနော်ဖေနော် ရှင်းပြ ဘာလဲလို့ဘာလဲပြောဟမ်ပြောလေခုနသိရဆို တခါတလေလေးနဲ့ဖားကျိုးလေးလျှော့ပေးပါ ရှင်ပါဇက်ပိတ်ထားငိမ့်ငိမ့်လေးနေငိမ့်ငိမ့်လေးထိုင်နေဘာမှဝင်မပြောနဲ့ဘာလဲပြော မာကတ်တင်းမာကတ်တင်း အေးလေ မာကတ်တင်း ဘာလဲလို့အဲ့မားကတ်တင်းอ่ะ ဟိုငါတို့ကလေအဲ့ဆိုင်ကိုရောင်းရတောင်ဘယ်လိုလုပ်ရမှာလဲတတိမလေးပြောသွားတာအများကြီးပဲ အဲ့တော့မပူပါနဲ့ညံကြောမှာအကြံရှိပါတယ်ညံကြောကြံရင်အားလုံးဖြစ်တယ် တေချာရနော်တာ သိကြတယ် confirm ဟုတ်ပြီ အေးကဲ customer တွေ all right ပါ all right ပါเนาะဘာလို့ချင်းလဲမိတ်ဆွေပြောပါကျွန်တော်တို့ရဲ့လူသားရဆိုင်ကြီးမှာအကုန်အစုံရှိပါတယ်ထုံဆက်လူချင်းသလားဆိုလာလူချင်းသလားဟမ်ရေစုပ်ဆက်လူချင်းသလားကျွန်တော်တို့ဟိုလေယာသုံးတဲ့ထဲမှာကျွန်တော်အသုံးဝင်တဲ့စိုက်ပျိုးတဲ့ပတ်သက်တော့เนาะဓာတ်မြေဩဇာတွေလည်းရဘာလို့ချင်းလဲမိတ်ဆွေပြောပါ ဟိုတန်လို့ခြင်းလို့ပါ ဟဲ့တန်ဟုတ်ကဲ့ ဟိုအိမ်ရိုက်တဲ့တန် ဟုတ်ကဲ့ အဲ့ဒါလူကြီးမနေရပါလာပြီနော်ကိုပါဆိုင်မှာထွေးထွေးဆိုင်မှာဝယ်လိုက်ပါဒီမှာတန်မရောင်းပါဘူးနော်ဘယ်သူမှလက်ကျင်လိုက်လို့မသိဟိုတားပါလေခမရရောက်ခမကြီးအခေါင်းရိုက်ဖို့ ဩဗျာနမိတ်မရှိနမမရှိနဲ့ဗျာ မှန်သူကမှပြန်ပြောသွားသေးတယ်နေရာမှားလာပြီဒုက္ခဒီလိုဦးကြောင်ကြားနေတာရှိသေးတယ်ဟာကဲအဲ့ဒီတော့ကဒီတော့လန့်လား ဟိုမှာဆိုင်ရွေးသောပစ္စည်းအသက်ရောက်ထားရှိတယ်။ဥညံသွားကြည့်ပြီးရော ဟောဘာလေးပြပြရမလဲရှင် ဟိုကျွန်တော်အဘွားလေးလို့ကျွန်တော်ဗျာ ဘာရှင် အဘွားလေး ရှင်နော်ရှင်ကျမဘာလာပြောနေ အဘွားလို့ရှင်လို့တော့ပဲကြာကြာကျွန်တော်ပြင်မယ် ရှင်ပြောရခဲ့ပါလား ဟဲ့ဒီစက်ဆန်တော့ဘာဖြစ်နေရလဲဘာပြောနေရဘာလို့ချင်တာဘာလို့ချင်တာ အဘွားလေး အာဘွားဟဲ့လားဒီမှာပါတယ်တွေ့လားဒီဓမ္မကိုတေချာကြီးခေါင်းလိုက်ရချွတ်ချွတ်ဖြစ်သွားမယ်ဘာအောင်မဲလဲ ဘာလဲလို့ဆစ်လျှော့ပါအန်ဒီရဲ့ဘာဖြစ်လို့လဲလို့သူပြောတယ်လေအဘွားဆိုတာဟိုးတလောကမှရောင်းအားကောင်းလို့ပစ္စည်းပြတ်သွားတယ်အဘွားပေါင်းသက်စေကိုပြောနေတာအန်ဒီရဲ့အာနာဆစ်လျှော့နော် ဟဲ့နင်တို့တွေ့နေအဲ့လောက်ထောင်အားလားဟမ်အာနာစရာကြီးတူ သူအဘောလို့တိမှမသိအောင် အဲ့ဒီတရားတော့လေးတော့ဘာမင်းသွားယူပေးလိုက်အာနာစရာသွားဆို မရှင်ဟိုလေသူပြောရဲ့အဘွားပေါင်းသက်စီဆိုတာလေဟိုပေးလေးတွေမှာဖြစ်နေပေါင်းသက်စီကိုပြောရလား ဟုတ်တယ်သွားယူ ဟုတ်တယ်တဲ့သွားယူလိုက်တော့သွားညံ့ညံ့သွားဆိုတော့ကြော်ပြီးသွားညံ့ညံ့သွားအနာလိုက်တယ် မမဘာတွေးပြီးတော့စိတ်ညစ်နေရလဲ ဒီလိုပါပဲ ပြောပါမမရဲ့မမပြောစရာဆိုလို့ရှင်မုံတယောက်ထက်ရှိရမဟုတ်လား ငါတို့စိတ်ညစ်တာပဲရွှေမုံရဲ့ဒီဝန်ထမ်းတွေလုပ်ပုံနဲ့တော့အိမ်ကပေးစားရယောက်ျားပဲယူရတော့မယ်ထင်တယ် အဲ့လောက်နဲ့စိတ်ထက်မကျပါနဲ့မမရဲ့အရင်မျောလို့ချက်မဲ့နေမျိုးမဟုတ်ပါဘူးချိန်နေအများကြီးရှိပါသေးတယ်
哦，အချိန်နေရှိရတော့မှန်တာဗောအဲ့အချိန်နဲ့ရက်နေရမှာမဟုတ်တာတရွေ့ဖြည်းနဲ့ကုန်နေရလေ မမဒါဆိုရင်ဒီလိုလုပ်ကြည့်ပါလားကိုညံကျော်တို့မိသားစုကိုပုံစံလေးချင်းကြည့်ပါလားသူတို့မိသားစုရဲ့အတွေးခေါ်ကလေအရန်ကိုရှေးရိုးဆွဲနေသေးတယ်မမစိတ်တိုင်းချဖြစ်မလာသေးရနေမှာပါ လူတယောက်ရဲ့အကျင့်ကိုပြင်ဖို့တော့အချိန်နေအများကြီးလိုတာငါမရှိရမှာအချိန်တစ်နှစ်တည်းဒီမိသားစုတစ်ခုတော့ရဲ့အကျင့်ကိုပြင်ဖို့ဆိုရင်ငါဘွားတက်လျှောက်လုံးရဲ့အချိန်နဲ့အောင်လောက်ပါမလားပဲ မမဒါဆိုရင်ဒီလိုလုပ်ကြည့်ပါလားအခုခေတ်က social media ခေတ်ဆိုတော့မမရဲ့လူတိုက်ရဆိုင်ကို social media မှာတင်ပြီးတော့ကြော်ညာကြည့်ပါလားဒါဆိုလို့ရှိရင်မမရဲ့ဆိုင်ကိုအဲ့ဒီကနေတစ်စိမ်လူသိများပြီးတော့ရောင်းအားနဲ့တက်လာနေတာပေါ့ အဲ့လိုလုပ်ဖို့ဆိုရင်ဗီဒီယိုရိုက်ဖို့မော်တယ်လို့လေဘာမှလဲမော်တယ်ရှိရပဲထားအောင်ဒီလိုနေရာထိလိုက်ရပါလား မဒီနားတစ်ပိုက်မှာလေဝါသနာပါတဲ့ကောင်မလေးတွေကိုခေါ်ပြီးတော့ရွှေမိုးလေးချိုက်ကြည့်မယ်ဆိုရင်ရော ဒီလိုနေရာမျိုးမှာအဲ့လိုလုပ်နိုင်တဲ့မိန်းကလေးကိုငါဘယ်နှသွားရှာရမှာလဲဝင်နေမှာပါရင်တော့တမျိုးပေါ့ ရှောင်းမီလို့မောင်ကြီးရဲ့စံကလေးတော့မြင်မြင်ချင်းကြည့်မောင်ကြီးကြည့်ကလေးနေပုံပျော်လွေးမိရွှေဘွေရဲ့တိတ်တိတ်တိတ်လိုက်လို့တုံးမြဲလာကြီးရဲ့ချစ်မိတဲ့ချစ်အာယုံလူချွာပြိုမေးလုံးသူအသေးမဆွေးနေပါတဲ့ ငါကြံရတယ် ကဲလာလူတွေအဲ့ဒီလိုလေးမော့ဗာလေးမော့ထားနော်ရောကဲပြီးသွားပြီကဲနုထွေကတောက်ဖက်နဲ့စီးပြီးတော့လမ်းလျှောက်တက်ရမယ် ဒီတော့ခွင့်နေရင်လမ်းလျှောက်ရမယ် အဲ့လေ တတိမလေးမဖြစ်လာဘူးထင်တယ်နော်ဒီတော့ခွင့်နေကြီးကအမြင့်ရွယ်တတိမလေးရဲ့ဖိုတိုကြလေးမတော်လို့လမ်းလျှောက်ရင်ခလုတ်တိုက်လဲပြီးတွားကြီးကျွတ်သွားမှာနှုတ်တော်တကြိုးမကြီးဆိုပြီးဝိုင်းဆနေကြပါဦးမယ် မဖြစ်ပါဘူးနုထွေရဲ့ကဲမှန်တယ်လဲကြည့်လားအရင်နုထွေနဲ့အခုနုထွေနဲ့တူသေးလားလို့ မတူတော့ဘူးနှုတ်ထွေးလေနှုတ်ထွေးဒီနေ့ပိုလှနေရဲ့တတိမလေး ဟုတ်တာပေါ့နုထွေကပင်ကိုအလှရှိပြီးသားဒီနေ့ပထမဆုံးလောက်ရမှာတစ်တော်မှာနုထွေစကားပြောရမယ် တစ်တော်မှာစကားပြောရမယ်တတိမလေးနှုတ်ထွေးရလေတစ်တော်ဆိုရင်ကြည့်ပဲကြည့်တတ်တာတစ်တော်ရပါရင်စော့တက်ဘူးတတိမလေးမဖြစ်လာဘူးနှုတ်ထွေးဘာမှစိတ်မပူနဲ့အမားတို့ရေးထားပေးရဲ့အတိုင်းနှုတ်ထွေးကပြောလိုက်ရုံပဲစင်ပြေသွားမှာ ဟာစိတ်ပုံနဲ့ပြီးတော့ရိုက်ပေးမှလည်းညံကြော်ရိုက်ပေးမှဆိုတော့ခုလူတွေပဲဟာစိတ်ပုံမနေနဲ့စင်ပြေသွားမှာစင်ပြေသွားမှာ ဟဲ့လေဟိုကျမတို့ရဲ့လိုတိုက်ရပစ္စည်းဆိုင်လေအဲ့လေဟိုစိုက်ပြိုးရေးဆိုင်လေစိုက်ပြိုးရေးပစ္စည်းအယောင်ဆိုင်လေဟိုလေတောင်းလို့ဦးကြီးရဲ့အတွက်လေ အမ ဟိုဆေးလေဟမ် ဘာဖြစ်ဟမ်ဘာဖြစ်နေရလဲဟိုနဲ့လင်းအဲ့ခိုးကနေမတက်တော့ဘူးပြောတော့တညာလုံးကြက်ထားတယ်ဒါတော့မရဘူးလားပြော နေရလေငါ့ဟိုလောက်ကလည်းလောက်ခိုင်းနေတယ်စားလည်းပြောခိုင်းနေငါမသိတော့ဘူးလေ ဟိုဒီမှာရက်တက်နေညောင်းနေပြီအသေးချပြောနေတာ နှုတ်ထွေးစားရရတယ်မလား စားရပါလေမထွေမုံရဟိုနှုတ်ထွေကလေစားရတက်ကြလို့တော့မကြက်လာတာဟိုအခုကလေဟိုအဲ့လိုရလဲရိုက်နေတော့နှုတ်ထွေကစားရစိတ်တွေလောက်ချပြီးတော့မေ့ကုန်ပြီ အမကျွန်တော်ဒီတစ်ခေါက်ကိုနောက်ဆုံးအနေနဲ့ရိုက်ပေးမယ်နော်ဒီတစ်ခေါက်ရရင်ရမရရင်ကျွန်တော်ညံကြော်ဆက်မရိုက်ပြတော့သဘောပေါက်လားနော် ကဲညံကြော်ရဲ့စိတ်ကိုရှိထားစမ်းပါဟိုမင်းတို့တွေဘာမှကြောက်နေတော့စိတ်အေးတာကဲနောက်တစ်ခါပြန်စား ပြန်စားမယ် စိတ်ကထိန်းလို့ရတော့196ခေါက်လောက်ရှိပြီရိုက်နေတာပြန်စားမယ်ခေါ်မယ်3 2 1စတော့စားလေ ဟိုလေ စားလို့ ငါမေ့သွားပြီ ဟိုပဲလားလား ဟိုပဲလေ ဟိုပဲလား အေး ဟိုပဲနော်ရော ဟို ကိုအောင်ချက်ပြန်ပြီ ဟာညံကြော် ဟဲ့တော်တယ်မလေးဟိုလေဟို
အော်နော်မကြောက်နဲ့စိတ်ထားအဲ့မယ် ဟယ်လိုပေးသားကြီးမင်္ဂလာပါကျွန်တော်ညှမ်းရွှေပါဗျကျွန်တော်တို့ရဲ့ဒီလိုတိုင်းအချမ်းကြီးတဲ့ကိုဖိတ်ခေါ်ပါတယ်လာလဲပါဖိတ်ခေါ်ပါတယ်ပိန်းနေသေးတယ်ဆိုရင်ဒါကျွန်တော်တို့အပြုတ်လိုက်ကိုပဲဟုတ်ကဲ့ ကိုရန်အရှင်ဘာလုပ်နေရလဲ အပြုတ်လိုက်ကြီးပါဗျာ ဘာလုပ်နေရလဲလို့ ဟုတ်ဒါကျွန်တော်မိမပါဗျတူတီတော့မိမ ဩကျမတောင်ရှောင်းကုန်ပြီဘာလုပ်နေရလဲလို့မင်းနေရလေ မိမစစ် ပိတ်လိုက်လို့ပြောနေတယ် အချောက်ကြီးမဟုတ်ဘူး ပိတ်လိုက်ဆိုကိုရန် ဟောအေး ပိတ်လိုက်တော့ဘာလုပ်နေရလဲလို့မင်းနေရ ဟိုသမီးသတိရပြောတယ်လေဒီကုံအားတွေတဲ့ဟိုရောင်းအားမြင့်ဖို့တဲ့ဟိုဗာလဲဆိုရှယ်ဆိုလားဟိုတာယိုးဆိုလား ပလက်ဖောင်းမှာတော့ပြောလဲပြောချင်တယ်မှန်အောင်လည်းမပြောတတ်ဘူး မင်းပြောတယ်အဲ့ဒါကိုသုံးရမယ်ဆိုတာလုံနေတာ ဩအဲ့တော့လောက်တော့ဘာရလဲ မဟုတ်လေအခုမှလေ့ကျင့်နေလို့ရှိသေးတယ်လေဒီလိုလုပ်ပါလားခလေးတွေလည်းမရှိဘူးမင်းလည်းကနေတယောက်တည်းဟိုအခန်းထဲမှာသွားပြီးတော့လေ့ကျင့် ကိုရန်ရှင်မစကားတွေပြောနေရလဲ ဘာမဟုတ်လေဒီဥစ္စာကိုလေ့ကျင့်မယ်လို့ပြောတာ စကားကိုကြည့်ပြောနော်တော်ပြီသွားရန်ကြောင်နဲ့နုနုထွေသွားရှာစီဝေးလုံးမယ်ရှင်တို့တွေကြက်သတိထားကြနော်အခုထက်ထိရောင်းကတစ်စက်ကလေးမှမတက်လာသေးဘူးငါယုံတော့မယုံနိုင်ဘူးငါမွေးထားတဲ့သားနဲ့သမီးရောဟုတ်ရက်လားမသိဘူးဒုံတဲ့နေရာမှာအားတဲ့နေရာမှာထုံတဲ့နေရာမှာဆိုဖင်နဲ့တထရရဲပဲပြောကုန်ပြောလိုက်ချင်ဘူး မင်းကလည်းမိသားစုမင်းဆုံးပါလေငါဆောစောမထက်နဲ့ဟာဒီမှာငါအိမ်တော်ဦးစီးပါဟိုငါဘိုးဟာဗါတဲ့တူတယ်ဆိုတာမိကိုသူဘွားရောက်နေအိမ်တော်ဦးစီးဆိုတာဂုံသိက္ခာလေးတို့လည်းထည့်စဉ်းစားအောင်ပါဗော အော်ရှင်းမထက်စရာအဲ့ဂုံသိက္ခာရှိလို့လားအဲ့ထောင်ဦးစီးနဲ့ရောတူလို့လားမပြောလိုက်ချင်ဘူး အမေကလည်းသမီးတို့လည်းတက်နိုင်တယ်လို့စူးစမ်းနေရပဲဟာ ဟုတ်တယ်မေအဲ့တတိမောက်ကအဆင်မပြေတာဒီလိုနေရာမျိုးကိုလာပြီးတော့မျိုးဝဆိုင်နေလို့ဖြစ်ချင်တယ်မေကြောက်ဘောပြည့်ရတာမသိဘူးသူကလောဘကြီးနေတာ ဟာဒီမှာရှင်တို့ကောင်တော့ကြက်မှတ်ထားကြနော်ဒီလမှာရောင်းအမတက်ဘူးဆိုတော့အကုန်လုံးကိုလေထမင်းကဟင်းကချက်မကြွေဘူး အစတော့ညံရွှေမပါဘူးလို့ထင်ထားတာအခုတော့ညံရွှေပါတော့ ကိုညာ ဘုံကြီးကြောင်းရှိရလေကွာဘာအောက်ကြနောက်ကြခံပြီ ဘာဒီမှာစားချင်တဲ့ညမှာသွားစားကြပြောကုန်ပြောချင်ဘူး အဖေပြောခဲ့တဲ့စကားအတိုင်းဆိုရင်အိမ်တဲ့အိမ်မှာအာနာရှိသောသူရဲ့စကားတစ်ခုကအရာရပဲအဲ့တော့တရွာလုံးမှာရှိတဲ့မိသားစုတိုင်းရဲ့အာနာရှိသောသူကိုစီးယုံလိုက်ရင်โอเคပြီဗောဒါပဲဟေးမေးစားပြီလား စားပြီးရည် ဟာလေလုံးနဲ့တာဝိုင်းလုပ်ဝင်မယ်လေ ရတယ် ရပါတယ်မေးရဲ့မေးအမေကိုကျွန်တော်သတင်းကောင်းလေးတစ်ခုလာပြောတာကျွန်တော်တို့လူတိုင်းရဆိုင်ခင်းထဲမှာစိုက်ပျိုးသုံးပစ္စည်းတွေအကုန်လုံးရောင်းနေတယ်မေးရဲ့ဥမာပိုးသက်စီတို့ပေါင်းသက်စီတို့အားစီတို့အကုန်ရှိတယ်မေးရဲ့အမေမဝဲချင်းတော့မှတစ်ချက်လေးလာလိုက်လေနော်မေးနော်အဲ့ဒါတွေမဟုတ်သားတို့ထော်လာကြီးတို့ထုံဆက်တွေအကုန်ရောင်းတာမေးရဲ့အမေဟိုတစ်ချက်တော့လာရောက်အားပေးပါဦးနော်ဟိုဖြစ်ရင်ဟိုမဝဲချင်းလည်းရတယ်တစ်ချက်တော့လေးလာလိုက်ရပြီမေးနော်လာပဲကြည့်ပြီနော်မေးနော်အဲ့ဒါတာပြီမေးဒီချောင်းလာခဲ့နော်မေးနော် ဟုတ်ကဲ့ပါသားရေ ဒါအိမ်ပေါ်ပို့ပေးရအောင် ရတယ် ရလားမေဟုတ်ကဲ့အဲ့ဒါတားပြီနော်မေတက်တာအမေကယူဆိုင်အောင်မေ ဟုတ်ကဲ့ပါ စိုက်မှလူတွေကြလို့ပါလားမမကြီး ဟုတ်ပါ ရင်းရဆိုရင်လေစိုက်မှဒီချိန်လူတော်ရှိရမဟုတ်ဘူးအခုစိုက်မှလူတွေတော်တော်များနေရဲဆိုတော့ကိုညံကျော်မမခိုင်းတဲ့မာကတင်ကိုတခြားလုပ်နိုင်သွားပြီထင်တယ် ဟုတ်ပါသူဘလို့စူးစမ်းလိုက်လဲမသိဘူး customer တွေတော့ဆိုင်မှာအများကြီးပဲ ဒီလိုကြတော့လေကိုညံကျော်ကဘယ်ဆိုးလို့လဲနော်တော်သားပဲမမ တော်ရလို့ပြောဖို့ကလည်းစောပါသေးရဲ့ဟ
ဟိုတစ်ခါတော့လို့လေ2000တန်ပစ္စည်းကို1000ပြန်အန်းနဲ့ promotion ဆင်းနေရဆိုလို့လို့ မာလေကိုညာကျောင်းကဒီလိုမျိုးအမကိုခဏခဏမလုပ်တော့ပါဘူးမစိတ်ထဲမှာကိုညာကျောင်းအတိမပြုတ်လေမလားကိုင်း ကြာ ညညဘာလေးလဲဟာ ကတ်ထုပုံလွတ်တယ်ဖေအဲ့ဒါအိမ်မှာ38ရပြန်ပြီးသုံးလို့ရအောင်ဆိုပြီးယူလာတာ ဆိုင်မှာဒီနေ့တော်တော်ရောက်ဟာကောင်းတယ်ပေါ့ ရှောင်းကတော့ကောင်းချက်ပဲဖေလူတွေကြချက်ပဲလူတွေအများကြီးပဲ ကဲဒါဆိုလဲတားဖချင်းတော့ဒိုင်မရှိုးနေပေါ့ကွာတကတော့မချမ်းနဲ့ဒုစပ်ပေါင်းနီလန်လေးပိုင်ပြေးစမ်းပါအောင်တပည့်ခံပါတယ်နောက်ဆုံးမင်းမိရ ရှိုးပါမရှိုးပါဘူး တော့မင်းမိရ တကွက်မချန်ကိုတားဖချင်းပြောပြမယ် အေး ဘာလို့လိုက်တာလဲဆိုတော့အဖေပေးတဲ့နီလန်တိုင်းကိုချက်ထွင်လိုက်တာ ဩအဖြစ်ပေးတဲ့နီလန်ကိုချက်ထွင်လိုက်တာ ချက်ထွင်လိုက်တာ အဲ့ဒါပဲသားကြီးကောင်းတယ်အဲ့ဒါမှမင်းညံရှုရတာညံကြောကွာဒါပဲပေါ့ကွာဟုတ်တယ်မလား အဖေပြောတယ်လေရိုးရိုးလေးတွေးတဲ့အကောင်းဆုံးဖြစ်တယ်ဆိုတဲ့အတိုင်းမှာဒါကတွေးလိုက်တာအဲ့တော့အရာအလုံးအဆင်ပြေပါအောင် ဒါပဲပေါ့ဟုတ်ပြီအဲ့ဒါဆိုရင်ငါသားရဲ့နီလန်လို့အသုံးချမှာဖြစ်တော့မယ်ဒါမှမိသားစုထမင်းမငတ်မှာထမင်းမငတ် ဖေရတယ်တာနီလန်ကလည်းဖိတ်နီလန်ပါပဲဖိတ်နီလန်တာနီလန်လုပ်ပြီးတာနီလန်နဲ့ဖိတ်နီလန်နဲ့ပေါင်းပြီးဒါတော့ marketing ကိုနီလန်တွေတကုံလုံးပေါင်းစုံလုပ်လိုက်တဲ့အချိန်မှာနီလန်တွေအကုန်ကောင်းသွားတာဖေရဲ့ အဲ့တော့ပါတော့ကွာမင်းကလည်းနီလန်တွေအကြောင်းထနေပြီတော်ပြီတကြောင်းဆိုရပါပြီအေး အဲ့ဒါပြောချင်တာတော့အဖိတ်နီလန်ပဲ ဒီလူကြီးနဲ့နော်စိတ်ညစ်ပါတယ်တရက်သူ့ကိုပဲလိုက်ရှာနေရတယ်အေးအလုံးလောက်ပါဆိုတာမလုပ်ဘူးခုလည်းဘယ်သွားပြန်ပြီလဲမသိဘူးနေပလိတ်စေအောင်တွေ့လို့ရတော့လေအေးထုံကြောင်ကောင်းကိုသိမယ်ကောင်းသိမယ်နော်ကိုညာ ဒါတွေကတော်တော်ကြီးတယ်ကြီးအောင်လို့မဟုတ်ထွားတယ်ဟာကြီးထွားကြီးတွေဗျာသုံးလိုက်စားမှာခမဲအောင်ကြပြီးအသုံးဝင်ပါလားနော်တစ်ဆက်လောင်းလာကြီးတယ်ထွားတယ်ဗျာကြီးထွားကြီးတွေ ကိုညာနဲ့မချိုပါလားဘာတွေပြောနေကြပါလဲ အကြီးကိုဖြစ်လာမှာ မဲထုံရှေ့အောင်ထဲကိုကြည့်ထိတ်ထားအောင်ကျမဘိုင်လာပြောနေတယ်မသိဘူး အမလေးလောက်သွားတာကြီးကက်ကလန်ပြောပါကြကိုညာတွေ့လားငါတဲ့ကျမပြောသွားတာရကြမရှိဘူးတွေ့လား တွေ့ပါတယ်ကြားပါတယ် ကျမနော်နာမည်ကတာအေးရလူကမအေးဘူးနော်အဲ့လိုပြောတာကျမမကြိုက်ဘူးနော် မလေးလက်မမသိပလာရမမသိပြတ်တော့မယ်အမလေး ဒါတော့ပြောနေ ပြောမယ်လေးနည်းနည်းရှော့လေး မစားနိုင်ကြကျမစိတ်တော်နေလို့ပြောနေပြန်လို့ပြောနေ လေးသေးတော့မယ် ဘာပြောသွားလဲအဲ့ပြော လူတိုင်းရစိုက်ပျိုးရေးခြံရထုတ်တဲ့ဒီစိုက်ပျိုးရေးပစ္စည်းတွေကိုလေလိုက်ရောင်းနေတာအိတ်တိမ်မှာဩဇာအာဏာရှိဆုံးလူကိုရောင်းပါဆိုတော့သူ့ကိုရောင်းနေတာ အော်ကောညာရှင်က ဟုတ်ကဲ့ ငါတဲ့ကိုဒီစိုက်ပျိုးရေးပစ္စည်းတွေရောင်းနေ ဟုတ်တယ် အော်တော်လိုက်ဖက်တာပဲတော်ကောင်းနေညရှင်ကျမကြောင့်ဒီမှာလာခဲ့ ငါတွေကြီးအောင်လို့ လာအိမ်ရောက်မှတွေ့မှာ လူသားရဒီပွင့်တွေအဆုံးလူသားရစိမ့်လက်ဆိုလူတိုင်းသားရစိမ့်လက်နေဒီနေပေါ်များပြီဟေးလူသားရတို့ချန်ကြီးဟေးမနေ့ကရောင်နေဦးနဲ့တို့ထားတဲ့ချိန်27ရာစုဆိုင်ခင်များအတွက်မျိုးကောင်းမျိုးတန်မြေမှာကျဲတို့ရတူမျိုးစေးချမယ် Hey လာပါလက်တွေတိုက်ချမယ်ခင်မိထုံးစကြည့်ရတော့ပြုတ်ကများတော့မပူပါနဲ့လူသားရတဲ့ပြေဆုံး Yeah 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 ကိုတိုင်းရချမ်းတဲ့မိသားစုလေးနဲ့ကျူပြုံးလို့ပျော်ရွှင်ခင်မိ